อเมริกาเราเองแม่แม่ปูเลยโอ้เองแม่เท่มาบ่เนาะกูมวยมามวยยังลามาติมวยพี่ยังเชื่อลามามวยยังลามาติไอ้เองแม่ทุกคนมาปูราจาเราเออบ่อเมริกาที่ไล่เงากูทุกคนเลยยาวเนี่ยบ่เนาะเมาหนีเลยแหละใช่ไหมเล่นเล่นทุกคนใช่เลยบ่ไอ้เล่นสิตัวละตัวนี้แม่แต่เนี่ยโอ้ปลุกเยอะมั้งใช่ไหมเป็นเลวายอยู่ด้วยเลยเป็นเลวายด้วยเด็กขามาที่พวกกูเล่นจีไรด่ะเล่นจีไรเด็กขาจาเราทีเองแม่เท่ามาเราตู้เย่ตาส่วนตีกีตาบ่เนาะทีเยอะท่านอมมองเนี่ยสเปนยาวทงได้เลยบ่เนาะเราหาตาลีเบ็ดว่าไม่รู้เลยสบอยอเมริกูเล่นเล่นไม่จีอูสักอะไรไม่เปียวบ่เนาะแต่แม้แต่กูชี้ยาอเมริกามาก็เป็นเลยจีเรื่องมิวบ่เนาะเราเลือดยาสูทายเนี่ยบ่เราตาส่วนที่เลือดกูกันเลยเด็กขามาทีงาจีกูรู้ปงเซมิวบ่เนาะอะไรมิวเซ็งเซ็งบ่บ่กูช่วยยาวบ่เนาะช่วยยาวรู้รู้เซ็งยาวรู้รู้อะไรปงเซมิวพิบิโรดีกูကွာဒီပင်လေတဲ့ကိုဆင်းသွားရတဲ့ဟာမျိုးအဲ့လိုတော့ထူးခြားခြားမှတ်ဘူးလားရှိတယ်။အဲစပြီးထူးခြားမှုဖြစ်တာကကြတော့အသက်9နှစ်မွေးမွေးနေမှာပေါ့နော်မွေးနေမှာစပြစ်တာစပြစ်တော့ဆိုဘလို့လဲဆိုတော့ပထောက်ကစားပေါ့နော်ဒီအတိဘယ်ဆရာတယောက်ရှိတယ်။အဲ့ဘယ်ရင်ဆရာလမ်းကြုံလို့ပေါ့နော်ဖះသွားနေနေဒီဆရာတယောက်နဲ့တွေ့တဲ့ခါကျတော့သူဟောတဲ့ပုံစံမျိုးကိုကဟိုဆရာကြီးလောက်တာတော့မဟုတ်ပေါ့နော်ဒါကြီးကမဟုတ်သေးဘူးတအားကြီးကိုဖျဲချောက်နေပုံစံမျိုးဖြစ်နေတဲ့အတွက်ကြောင့်မလို့ကိုကဟိုလူငယ်ဆိုတော့ပြောလိုက်တာပေါ့နော်ပြောလိုက်ဆိုခင်ဗျာဘာတော့ဘာတက်လဲဘာဖြစ်တယ်ညာပြီးတော့ကိုကလည်းလေ့လာတဲ့ပညာမှန်လေးကလည်းရှိလာတာပေါ့နော်အဲ့တော့ကိုကဒီပြဿနာတက်ပြီးတဲ့နေ့နောက်နေ့မှာကိုမွေးနေပေါ့အဲ့မွေးနေမှာအိမ်မက်မက်တာအဘဘုံမင်းကောင်စမှတ်တာပေါ့နော်မှတ်တဲ့ခါကျသူနဲ့ကိုနဲ့ကဒီ amount ဘေးပတ်ဝင်စင်တာအကုန်လုံးမဲနေတာပေါ့ပေါင်မဲနေသူနဲ့ကိုနဲ့နှစ်ယောက်တည်းပဲရှိတယ်ရှိတော့အဲ့တော့ကလည်းဘုံမင်းကောင်ဆိုရဲဆိုပြီးတော့ဟိုဝိဇာတွေထွက်ပေါက်တွေဒါကြီးကိုနားမလဲဘူးဟိုဖះစင်ပေါ်မှာတင်ထားလို့တွေ့တာပဲကိုကမြင်ဘူးတာပေါ့နော်အာဒါဘုံမင်းကောင်ဆိုအဲ့ဘုံမင်းကောင်ဆိုဘုံမင်းကောင်ပေါ့ဒါတလောက်ပဲကိုကတိတာအဲ့တော့အဲ့ဘာဘုံမင်းကောင်ကြီးကြွားပြီးတော့ကိုဆဲတာပပစစစဲတာမင်းကဆရာဘာမဝဘူးဆရာလုံးမဲ့ကောင်ကတည်းကပြောပါလားလူစိတ်တဲ့ရှိရလားအာဟိုဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်တော်တော်ကြီးကိုအယုဒ္ဓနတ်တာကိုဆဲတာဆဲပြီးတော့အာနောက်ပိုင်းရောက်တော့သူကတခုံးပြောလိုက်ပြီးဆဲလိုက်ပြီးဆိုလို့ရှိရင်နောက်ကနေမိုးချင်းနဲ့တန်ထွက်လာတာသူမျက်လုံးညက်လေဝင်းဝင်းတောက်ပေါ့နော်တအားကြောက်တာပဲညစိန်တိုင်းဒါပေမဲ့ဟိုသူကအဲ့လိုနေဘက်ဆိုတော့လေမောင်းတာပေါ့ချက်ချင်းမောင်းလာတာအဲ့လိုမျိုးပေါ့အဲ့ဒီပရီးကိုမျိုးလုံးဖွင့်ပြီးပရီးစိတ်ကိုင်းတာသူစိတ်တဲ့ဟာအပက်ကြီးကိုပဲရအောင်စိတ်တာပေါ့နော်ကိုရဲ့စိတ်ခိုင်းတယ်ဒါပေမဲ့ပရမတေးရနေကတော့ကိုကတော်တော်ကြောက်တယ်ကြောက်တယ်ဆိုတော့ဟိုဘယ်လိုပြောမလဲဟိုဘဲမမကြည့်ရဘူးသူကမျိုးလုံးလည်းမပိတ်ခိုင်းဘူးပေါ့နော်အဲ့တဏီယာကြီးကိုကြည့်နေအဲ့တခုခုဟိုဝုန်းဝုန်းနဲ့ဖြစ်ခနေတွေပါတွေ့တယ်ကိုကစိတ်တဲ့တွေ့အော်ဒါတော်ယုံနေရှိရယ်ကြောင်နေရှိရယ်ဟိုဟာရအကောင်နေရှိလို့ဖြတ်တာဆိုကိုကစိတ်ကိုဖြည့်လိုက်တယ်နောက်ပိုင်း3-4ရက်ကြတော့အနံ့နေပေးတယ်အနံ့နေပေးတယ်ညှိတဲ့နေပေးတယ်ငိုတဲ့နေပါတယ်နောက်ပိုင်းကတော့အဲ့လိုပေါ့ဟိုတဖြည်းဖြည်းအရေးကနေပြီးအကောင့်ထည့်လိုက်တယ်မြင်လာတာပေါ့နော်ဟုတ်ကျွန်တော်နာမည်ကတော့ကမ်ဘီယာမျက်ရှင်ဆရာပုံလေးစားပါဟုတ်ဒီလောကတွေကိုရောက်လာတာကကြတော့ကိုကအစိမ့်တက်တက်ကြီးပေါ့နော်ကိုကခေတ်လူငယ်ဖြစ်တဲ့အတွက်ကြောင့်မို့လို့အဲလက်တွေ့ပြမှရုံတက်တဲ့လူစားတွေမှာပါတယ်အဲ့တော့ဒီပညာတွေဆိုတာလည်းကိုကဟိုစိတ်ဝင်စားဖို့နေတာတာပေါ့နော်ဘာသာရေးတော့မှကိုကလက်ပြင်းနဲ့မြောက်တယ်ရေးပြင်းနဲ့ခြောက်တယ်လို့အဲ့လိုလည်းကိုကထင်ထားတာကိုတနေ့ရောက်တော့အဲကျွန်တော်အသက်9နှစ်အရွယ်လောက်ပေါ့နော်အဲ့ဒီမှာခါးမှာရေယုံအနာလေးစပေါက်တာဟုတ်တော့ဒီနာကိုပြောင်းကူကိုအတွက်ဒီတိုင်းရင်းစေးတွေနိုင်ငံခြားစေးတွေမျိုးစုံကုတယ်ပေါ့နော်မပြောက်ဘူးပုံပုံပြီးတော့ပွားလာတယ်ပေါ့အဲမိတ်ဆွေတယောက်ရဲ့အဆက်ဆက်နေပဲဒီတိုင်းရင်းသားပေါ့နော်တိုင်းရင်းစေးစရာကြီးတယောက်ရှိတယ်အာသွားကြမယ်ဆိုသွားလိုက်တဲ့အခါကျတော့သူကနေပြီးတော့ဒီစေးလေးကိုအနာမှာပုတ်တယ်ပြီးတော့ထင်းရှူးချောင်းကိုမီးရှို့ပြီးတော့အဲရှို့ပြီးထွက်လာတဲ့မီးခိုးပေါ့နော်အနာကိုမှုတ်ပြီးတော့ပါးစပ်ကနေပွားစီပွားစီချက်ပြီးမှုတ်တာအဲ့တော့အမေကမေအမေဒါဘာလုပ်တာလဲဆိုမန်းနာလေမန်းနေဆိုတာပါလဲပေါ့နော်မန်းနေဆိုတာဒီဂါရာမန်နေနေရွတ်ပြီးတော့အနာယောဂါကိုပြောက်အောင်ကုတာဆိုတော့အဲ့တော့ကိုကဟိုတိုက်ဆိုင်တာပဲလားဒီဆေးတွေပဲစုံသွားလို့ပဲဟိုပျောက်သွားတာလားတော့မပြောတော့ဘူးပေါ့နော်ဒါအနှစ်ရက်သုံးရက်တွင်မှာပဲဒီအနာတွေကွာကျပြီးတော့ပျောက်သွားတယ်ပေါ့အဲ့တော့ကိုကဒီကံပီးရနဲ့ဆက်ဆက်ပြီးတော့တွေ့လာတာပေါ့နော်စတင်ရင်းနှီးသွားတာအဲ့ကနေပြီးတော့ပဲကိုကဟိုယုံကြည်တာတော့မဟုတ်ဘူးဒါပေမဲ့ဘလို့ပညာမျိုးတွေလဲဆိုတော့ကသိကျင်တဲ့စိတ်နဲ့ပေါ့နော်ဆက်စုပြီးတော့လေ့လာတာပေါ့အဆောင်တွေဖတ်တယ်လက်တွေ့နဲ့စာတွေ့မှာကတော့ဟိုကွာခြားမှုတွေရှိတာပေါ့နော်ကိုကလက်လိုက်လုပ်ကြည့်တယ်ဖြစ်တာလည်းရှိတယ်မဖြစ်တာလည်းရှိတယ်ဒီလိုကနေစပြီးတော့ဟိုရင်းနှီးခဲ့တာပေါ့ဘာတွေကစပြီးလေ့လာဖြစ်လဲဆိုတော့ကျွန်တော်ဒီနက္ခတ္တရောင်ကြီးလို့ပါတော့ပေါ့နော်နက္ခတ္တရောင်ကြီးလို့သူတွေစာတို့အဲ့လိုစာမျိုးပို့ပြီးတော့ဖတ်တယ်ဟိုကာတွန်းတွေပါတိတ်ပတ်လိမ့်မရှိဘူးပေါ့နော်ဒီစာအုပ်နဲ့ပတ်သက်ပြီးတော့ဖတ်ကြည့်ရယ်ကိုကဟိုနားမလည်တဲ့အခါကျတော့လေဟိုလူကြီးတွေကိုမေးရတာပေါ့နော်ပါဠိအားအခက်စီဒါကပါပြောတာလေအဲ့တော့ကိုကလှုပ်ကြည့်လိုက်တဲ့ခါမှာစပီလုံးမိတာအဲ့လိုငါးရိုးစုတာငါးရိုးစုတော့အဲ့ဒီမှာပါတယ်မန်တန်လေးတခုရှိတယ်ပေါ့နော်အဲ့မန်တန်ကိုရေနဲ့ပေါ့အုံးကုတ်ကုတ်ပြီးကွာကြတင်းကြီးနာတင်းကြီးထိုးနဲ့အယိုးထွက်ဆိုပြီးတော့အဲ့ဒါကိုအသက်အောင်ကြီးခုနှစ်ခေါက်မန်းရတာမန်းပြီးတောက်လိုက်တဲ့အခါမှာဟို
น่าอยู่จ้าตัวอะไรบ้างเนาะอาซาโรดีเบลตีดีซาเร่ทำไมเราหนีซาเร่ไม่เปล่าแต่แม้เราแม่พี่ยศเราเลยเด็กขามาแต่พระมาตุซาพี่ยศทุจริตมือบ่เนาะแต่เดี๋ยวนี้ซาพี่ยศเลิกเจ็ดปีโรมันเอาไปเออโอ้จะเนาะเบเร่ของได้ตัวเราเอาไปเนี่ยซีกูเร่ไปงานเนี่ยยินซาระบ่ตุ้มยาเออโอ้คุยกันพี่เฮ้ยส่วนกูว่าไล่พี่ยศยูน่าชาเนี่ยดูคุยกันเลยบ่เนาะอาซาโรชินดาวคุยกันเลยชินไปดูกูบีแม่เร่ปุ้ยสูรุชินมาอุจจาร์เป๋บ่มาซาระบ่าวอัตวะสมาอีบีโรกูว่าเร่ส่วนหามิวลีเดียวจะเนาะไล่พี่ยศเล่นเนี่ยโอ้ผิดลาล่ะบ่เนาะကျွန်တော်အစားတော့ဒီဆရာဖြစ်မယ်လို့လည်းဟိုမထင်တော့ဆရာဖြစ်နေရည်တည်ဖို့အတွက်လည်းကိုကစူးစမ်းခဲ့တာမဟုတ်ဘူးပေါ့နော်ဒီတဖြည်းဖြည်းနဲ့စိတ်ဝင်စားတာတွေများလာရင်မသိတာတွေများတဲ့အတွက်ကြောင့်ဥမာပေါ့အပေရင်ဆိုလဲပေရင်ကြတဲ့ဆိုလဲရည်ရည်အင်းတို့စမတို့ဘယောကတို့ဒါတွေအကုန်လုံးတဆင်ပြီးတဆင်လိုက်လေးလာတာပေါ့နော်လေးလာရင်မတက်နဲ့ဟိုကိုယ်တိုင်ဆရာဖြစ်နေခင်ဗျာမဟုတ်ပဲねလူတွေကကိုယ်ဆရာဖြစ်နေတတ်မှတ်လာတာပေါ့နော်ကိုယ်နာမည်ပြောလိုက်ပြီဆိုတော့ဒါက तू ကတော့ဘေးရင်ဟောတက်တယ်လေဘေးရင်ဆရာစေးဒီပိုင်းလည်း तू ကုတက်တယ်ဆိုတော့ဟိုဘယ်လိုပြောမလဲ KFC လို့ပြောလိုက်တာ ਨੇ ချက်ချော်တော့လူတိုင်းသိတယ်လို့ပေါ့နော်ကိုယ်နာမည်ပြောလိုက်တာ ਨੇ ဘေးရင်ဆရာဆိုတာကို तू ကတော်တော်များများသိတာသိတဲ့အခါကျတော့ကိုကဟောခြင်းပြောခြင်းပေါ့နော်ဟောကန်ဒီပိုင်းနဲ့အကြနာဖွင့်ထားတာလည်းမဟုတ်ဘူးဟိုကြုံရင်လှုပ်ပေးလိုက်တဲ့သဘောပေါ့နော်အဲ့တော့ကိုကတဖြည်းဖြည်းနဲ့အဲကိုယ့်ရဲ့ပါရမီပါလာတာလားတော့မပြောတတ်ဘူးတဖြည်းဖြည်းနဲ့လူတွေကများလာတယ်မေးလာတယ်အဲ့တော့လူငယ်ဖြစ်တဲ့အတွက်ကြောင့်မို့ပေါ့နော်သူကဟိုလှုပ်တိုင်းလည်းဖြစ်လာတာပေါ့ကလေးဆိုတယ်မလားဖြူဖြူစင်စင်ပဲရှိသေးတာဟုတ်အဲ့တော့ကိုပြောတာတွေလည်းမှန်တယ်လှုပ်ပြရလည်းအဆင်ပြေလာတဲ့အခါကျတော့ကိုကဒီရဲ့အရာတာကိုပို့တွေ့သွားတာတွေ့သွားပြီးခဲငါလူတွေကိုတတ်နိုင်တဲ့ဘက်ကနေကူညီမယ်ဆိုတဲ့စိတ်လေးနဲ့ပဲဟိုသွားခဲ့တာပေါ့နော်တကယ်ဖြစ်ချင်တာအင်ဂျင်နီယာဖြစ်ချင်တာအဲ့တော့ဟိုစဲရန်ပြီးပြီပေါ့နော်စဲရန်ပြီးစကောလာရှစ်ပြီမယ်စင်ကာပူသွားမယ်အင်ဂျင်နီယာလုပ်ပြီးတော့ကိုပါတာကိုအေးရအီဆောင်နေမယ်ဆိုပြီးတွေးလိုက်တာပေါ့ဒါပေမဲ့အဲ့လိုမျိုးကိုကတခြားနယ်ပယ်တစ်ခုခုကိုသွားဖို့မှာပေါ့ဟိုပညာသင်သွားမယ်တို့တခြားဟိုဝါသနာပါတာပေါ့နော်မပါလို့မယ်လို့လုပ်လိုက်ပြီဆိုလို့ချင်းသူကမရဘူးအကုန်လုံးပြတ်သွားတာအเจ้าမင်းမင်းနဲ့ပြတ်တယ်ဒီဘက်ကိုပဲပြန်ပြန်ပြီးရောက်လာတာပေါ့နော်အဲဆောက်ချောက်တယ်ဆိုတာရှိလားဆိုတော့ဟိုကျွန်တော်ကဆောက်တော့ပညာသင်တက်တက်ပြလိုက်တာဒီပုံကိုယ်တွေပိုင်းနဲ့ပတ်သက်မှုမရှိဘူးပေါ့နော်ဥမာပေါ့ဟိုဒီကိုကျင်တောက်လို့ရှိရင်ဒါပြောက်တယ်ဆိုတဲ့ဟာမျိုးပေါ့နော်အလိုပညာရက်တစ်ခုအနေနဲ့ပဲသွားဒီပုံကိုယ်တွေအကူအညီယူပြီးတော့ဘယ်ပုံကွာဆောက်ရှောက်လို့ဘယ်ပုံကွာလုတ်ပေးတယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်သွားတာမဟုတ်ဘူးအဲစပြီးထူးခြားမှုဖြစ်တာကကြတော့အသက်9နှစ်မွေးနေမှာပေါ့နော်မွေးနေမှာစပြစ်တာစပြစ်တယ်ဆိုတော့ဘယ်လိုလဲဆိုတော့ကတော့ကစားပေါ့နော်ဒီအတိဘယ်ဆရာတယောက်ရှိရဲ့အဲ့ဘယ်ရင်ဆရာလမ်းကြုံလို့ပေါ့နော်ဖះသွားနေနေဒီဆရာတယောက်နဲ့တွေ့တဲ့ခါကျတော့သူဟောတဲ့ပုံစံမျိုးကိုကဟိုဆရာကြီးလှုပ်တာတော့မဟုတ်ပေါ့နော်ဒါကြီးကမဟုတ်သေးဘူးတအားကြီးကိုဖဲချောက်နေတဲ့ပုံစံမျိုးဖြစ်နေတဲ့အတွက်ကြောင့်မလို့ကိုကဟိုလူငယ်ဆိုတော့ပြောလိုက်တာပေါ့နော်ပြောလိုက်ဆိုခင်ဗျာဘာတော့ဘာတက်လဲဘာဖြစ်တယ်ညာပြီးတော့ကိုကလည်းလေးလာတဲ့ပညာမှန်လေးကလည်းရှိလာတာပေါ့နော်အဲ့တော့ကိုကဒီပြဿနာတက်ပြီးတဲ့နေ့နောက်နေ့မှာကကိုမွေးနေပေါ့အဲ့မွေးနေမှာအိမ်မက်မက်တာအဘဘုံမင်းကောင်စမှတ်တာပေါ့နော်မှတ်တဲ့ခါကျသူနဲ့ကိုနဲ့ကဒီ amount ဘေးပတ်ဝန်းကျင်ကအကုန်လုံးမဲနေတာပေါ့ပေါင်မဲနေသူနဲ့ကိုနဲ့နှစ်ယောက်တည်းပဲရှိတယ်ရှိတော့အဲ့တော့ကလည်းဘုံမင်းကောင်ဆိုရဲဆိုပြီးတော့ဟိုဝိဇ္ဇာတွေထွက်ပေါက်တွေဒါကိုနားမလဲဘူးဟိုဖះဆင်ပေါ်မှာတင်ထားလို့တွေ့တာပဲကိုကမြင်ဘူးတာပေါ့နော်အာဒါဘုံမင်းကောင်ဆိုအဲ့ဘုံမင်းကောင်ဆိုဘုံမင်းကောင်ပေါ့ဒါတလောက်ပဲကိုကတိတာအဲ့တော့အဲ့ဘာဘုံမင်းကောင်ကြီးကြွားပြီးတော့ကိုကိုဆဲတာပပစစစဲတာမင်းဆရာဘာမဝဘူးဆရာလုံးမဲ့ကောင်ဟာတလူပြောပါလားလူစိတ်တဲ့ရှိရလားအာဟိုဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်တော်တော်ကြီးကိုအယုတ်တနဲ့တာကိုဆဲတာဆဲပြီးတော့အာနောက်ပိုင်းရောက်တော့ तू ကတခုံးပြောလိုက်ပြီးဆဲလိုက်ပြီးဆိုလို့ရှိရင်နောက်ကနေမိုးချိန်နဲ့အတန်ထွက်လာတာသူ့မျက်လုံးညက်လဲဝင်းဝင်းတောက်ပေါ့နော်တအားကြောက်တာပဲသူ့ခန္ဓာကိုယ်ကတဖြည်းဖြည်းနဲ့ជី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 လာတာကိုကတေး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 သွားအဲ့လိုမျိုးပေါ့သူ့အဝတ်စုံကစပင်းဖားလာချတာတယ်အဲပစိုးအပြာကွက်နေပေါ့နော်အပြာကွက်ကမှဒီအခုလက်ရှိလူတွေကိုယ်ဝင်နေတဲ့ပုံတော်လိုပဲဖြစ်ပင်နေလေးဝတ်ထားတယ်လွယ်လေးလွယ်ထားတယ်အနောက်ပိုင်း तू ကဟိုအားလျှော်သွားတဲ့ပုံစံပေါ့နော်ညနာလေးညိုးပြီးတော့အဲလွယ်အိတ်ထဲကနေဘာလေးလည်းမသိဘူးထုတ်လိုက်တာထုတ်ပြတော့တို့လက်ပြန်ပြစ်လိုက်တာပြစ်လိုက်တဲ့အခါမှာအဲ့ကနေအလုံးလေးတော့ဒီဘာလုံးမှန်းတော့မသိဘူးပေါ့နော်ဒီပခုံးနေကိုလာထိတာပူပူပူပြီးတော့ပေါ့ရှင်ရှင်နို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 င်ဆိုအဲ့လိုမျိုးကြောက်ဖောက်တလို့ဖြစ်သွားတော့ဖြစ်ပြီးလန့်လို့လာတာအဲ့နိုးလာတဲ့မနေ့တည်းလဲကြောက်တဲ့စိတ်ကလုံးဝမပြေဘူးလူကတုံနေရပါတော့နောက်နေ့ကျတော့မှအဲ့အဖြစ်ပြက်လေးဖြစ်ပြီးတော့နောက်ပိုင်းမှာပဲဒီကိုယ့်ကိုပညာသင်ပေးမဲ့ဆရာတွေပေါ့နော်ဆရာတွေနဲ့တွေ့လာတယ်ဒီပြည်လောကနဲ့ပတ်သက်တဲ့ပညာရက်တွေအဲ့ဒီပစ္စည်းတွေပတိတွေအဆောင်တွေအဲ့လိုမျိုးတွေကကိုယ့်စီကိုတဖြည်းဖြည်းနဲ့ရောက်ရောက်လာတာပေါ့အဲ့လိုကနေပေါ့အဲ့လိုကနေစပြီးထူးခြားမှုတွေဖြစ်လာတာပါ9နှစ်ကနေစ9နှစ်ကနေစဟုတ်
มันเรียกสาทราบอยู่กูหาจะเนาะแต่กันนั่นสัตว์ตัวแต่แน่เราจับจับโอ้แต่แกเริ่มมีแต่แน่แน่ป่ะเนาะโหเสียอภิเยตีดาก็တော့5เน6เนป่ะอ่ะซอรี่แล้วเดี๋ยว5เน6เนแล้วတော့ရှိပြီ5เน6เนဝင်ချင်းတော့ရှိជីជីမမဘယ်ယောဂါကိုကုပြီးဘူးလဲဆိုခုနကတော့ဟိုဆေးဘက်ဆိုင်ရယ်နဲ့ပတ်သက်တာပေါ့เนาะဒီဟိုအဲဒါပါတော့ပေးခိုက်တာတို့ဘာတို့ညာတို့ဒါကတော့တိုင်းရင်စီးလဲပါတယ်ဒီမန်းနာပုတ်တာကတော့ပါတာပေါ့เนาะအဲပထမဆုံးဘဝမှာစကုဘူးလားကြောဘယောဂါစကုဘူးလားဘယောဂါကုတယ်ဆိုတာ तू ကဂိုင်းကန်နာနဲ့ဟိုဆွဲတာတော့မဟုတ်ဂိုင်းနေလည်းမဝင်တော့ဟိုဘယ်လိုပြောမလို့ကောင်မလေးတယောက်ကပေါ့နော်လူဝင်ဘူးတဲ့ပုံစံလိုဖြစ်တာဖြစ်တဲ့ခါကျတော့လေကိုကလည်းအဲ့လိုဟိုចောင်းပါလေចောင်းកုံဆောင်လို့ဖြစ်နေတာဟိုကျွန်တော်ကဒီစားတော့မတော်ဘူးဒီတခြားဟိုပေါ့နော်ဒီပကြီးတွေပါတည်းကျွန်တော်ပကြီးဆွဲတာဟိုနှစ်တိုင်းပြိုင်နေရတော့ဆရာမတွေကကိုကိုတိနေတိနေရောကိုအเจ้าကလည်းသူကဟောတာပြောတာလေးလေးရင်းနှီးနေတာပေါ့လေအဲ့တော့တငယ်ချင်းတွေမြောက်ပြီးတာပေါ့ဟောရအောင်ဒါတလူလူဖြစ်နေပြီဘယ်လိုလုပ်မလဲဆိုပြီးကိုကစပြီးတော့ကုပေးလိုက်တာကုပေးလိုက်တယ်ဆိုတာလည်းဘယ်လိုပြောမလဲသူကဘယောဂဖြစ်တာတော့မဟုတ်ဘူးဟိုဘယ်လိုပြောမလဲအဲမင်းကလေးတဘာဝပေါ့နော်သွေးသားကြောင့်ဖြစ်တဲ့ဟာကိုကစိုက်ကူနဲ့ပြောလိုက်တဲ့သဘောပေါ့လူတွေကတော့ तू तू ဖြစ်တာကိုမသိဘူး तू ပူးတယ်ပဲသိတာကိုကတော့ဒါကိုပူးတာတော့မဟုတ်တော့ဘူးပေါ့နော် तू တခုခုတော့ဟိုဘာပြဿနာရှိလို့လဲမသိဘူးစာရင်းများမချက်ချင်လို့လားမသိဘူးဆိုတဲ့စိတ်နဲ့ကိုကဟိုစိတ်ကိုစိတ်နဲ့ပြန်ကုလိုက်တဲ့ပုံစံမျိုးပေါ့အဲ့ကနေစပြီးတော့ဒီဘယောဂဘက်ကိုထပ်ပြီးတော့ရောက်လာတန်ပူးတဲ့ကတဲ့အတွေ့အကြုံကတော့ပြောရင်တော့မစုံအများကြီးပေါ့နော်အဲတချို့တွေကြတော့လေဟိုတကယ်ပူးကတ်တာရှိတယ်ပေါ့တချို့တွေကတော့ပေါ့ဟိုအပင်ပင်အောက်သွားပြီးတော့မမှုယူနဲ့သွားဆဲတာမျိုးတို့အဲအလေးပေါ်မှားပြီးတော့ဆော့မိတာမျိုးတို့ပေါ့နော်ဒါဆိုလို့ရှိရင်တို့ကအလိုဝင်ပြီးပူးတယ်ပူးတဲ့ခါကျတော့ကိုကဝင်ပြီးတော့ဟိုဘလို့ဂျာကန်နဲ့တခုအနေနဲ့တောင်းပန်ရတာပေါ့နော်သူကတော့တလူလူတာမချိုက်ဘူးအဲမင်းဒါလေးကိုတော့ပြန်ပြီးတော့တောင်းပန်ပေးဆိုတဲ့ပုံစံမျိုးပေါ့ကုခဲ့တဲ့ပွဲတွေကတော့ဟိုတော်တော်များများတော့အများကြီးတော့ရှိပါတယ်အများကြီးရှိတယ်ဟုတ်အဲခုနကကတားတကယ်ရှိလားဆိုတော့ဟိုကိုမမြင်နိုင်တဲ့အရာတွေကတော့အများကြီးပဲလေဘုရားဟောတာမြင်အပ်မမြင်အပ်ဆိုတာရှိတာ ਉਹ ပူရကတ်တယ်ဆိုတာဒီခေတ်မှမဟုတ်ဘုရားလက်ထက်ကလေးကလည်းဟိုရှိတာပဲဟိုပူရကတ်တာတွေကပေါ့နော်အဲ့တော့ပူရကတ်တယ်ဆိုတဲ့အကြောင်းတရားမှာကကြတော့သူကဟိုအပိုင်းလေးမျိုးခွဲလို့ရတယ်နံပါတ်1ချက်ကကြတော့တကယ်ပူရအဲ့တကယ်ပူတယ်ဆိုတဲ့နေရာမှာအချက်3ချက်ပြန်ခွဲပြန်တယ်ဘာလဲဆိုတော့ပထမတစ်ခုကကြတော့ပဋ္ဌာန်းဆက်ရှိတဲ့ပုံကိုယ်တွေကနေပြီးတော့ကိုယ်သိအောင်လို့ပေါ့နော်အတူနဲ့ကိုယ်နဲ့ဘယ်လိုအဆက်ဆက်ရှိတယ်တိတ်ဘွားကဘာတော်ဆက်ခဲ့တယ်အဲ့နောက်ပြီးတော့အတိတ်ဘွားကထားပါတော့ပေါ့နော်ဘယ်လိုကတိစကားတွေခံခဲ့လို့အဲမင်းကတော့ဘာလေးတော့ငါတို့လုပ်ပေးရမယ်ငါမင်းတို့မင်းကဘာလို့ပေးဖို့ရှိတယ်ဆိုတဲ့ဟာမျိုးပဋ္ဌာန်းဆက်တရားလာပြီးအတိပေးတာပေါ့နော်သိအောင်လို့ပူးတာမျိုးရှိတယ်နမိတ်ပြတာအိမ်မဲ့ပေးတာမျိုးရှိတယ်ပူးတဲ့ဆိုရင်နေရာမှာလည်းကျွန်တော်ကပဋ္ဌာန်းဆက်ရှိတယ်ပေါ့ဗျာထားပါတော့ဟိုပုံကိုယ်တူနဲ့ပဋ္ဌာန်းဆက်ရတယ်ဒါပေမဲ့ကိုယ်ကိုပူးနိုင်တဲ့အနေဒါမရှိဘူးပေါ့နော်မရှိဘူးသူတို့ကကိုယ့်ကိုပူးနိုင်တဲ့အနေဒါမရှိဘူးဆိုမပူးဘူးကိုယ့်ရဲ့ပတ်ဝန်းကျင်ပေါ့ဥပါပေါ့မိသားစုပဲဖြစ်ဖြစ်ပတ်ဝန်းကျင်တစ်ယောက်ယောက်ကိုပူးပြီးတော့ကိုယ့်အတိပေးတာမျိုးရှိတယ်ပေါ့နော်နောက်တစ်ခုကကြတော့ခုနပြောတဲ့ဟာနဲ့သွားဆင်းတယ်ဟိုကိုယ်ကစီးသွားဖောက်တာဥပါပေါ့နေရာတနေရာသွားတယ်ဒါတွေကအစိမ်းသေးရည်တွေဘာမှမဟုတ်ဘူးကိုယ်ကြီးလုံနေရစော်ကားလိုက်တော့ကိုယ်ကစပြီးစီးဖောက်ပြီးဖောင်းသွားတာပေါ့သူကိုယ်ကဖောင်းလို့သူကပြန်စော်တာပြန်ပြီးဝင်ပူးကပ်ပြီးတော့အမချင်းတော့ငါတို့ဒါလုပ်ပေးမှာပဲချိန်နဲ့မယ်ဆိုတဲ့ပုံစံမျိုးပေါ့နော်ရှိတယ်နောက်တစ်ခုကကြတော့စိတ်နှုတ်တာရဲထဲမှာပြောရရင်လိပ်ပြာလာတယ်ဆိုတော့ကြားကောင်းပြောလိပ်ပြာလာတာမဟုတ်လိပ်ပြာနှုတ်တာဟိုကြောက်တဲ့စိတ်လည်းများတယ်ယုံလွယ်တဲ့သူတွေပေါ့နော်အဲ့တော့စိတ်တက်မှာကြုံမှုမရှိတဲ့သူတွေတော်တော်များများဘလို့ဖြစ်တယ်လဲဆိုတော့ပတ်ဝန်းကျင်ရဲ့လှုပ်ဆောင်မှုလည်းပါတယ်ဥပမာပေါ့ဟိုသူတို့ရဲ့စိတ်ကဇရက်တစ်ခုလိုဖြစ်နေတာလာခြင်းတဲ့သူလာလို့ရတယ်ပြန်ခြင်းလည်းပြန်လို့ရတယ်ဆိုတော့ပုံစံပေါ့နော်အဲ့တော့ဟိုတိုက်ပွဲသွားရင်တိုက်ပူးလိုက်တယ်နှက်ပွဲသွားရင်နှက်ကဝင်ပူးလိုက်ပြန်ရောအားဒီနေရာမှာဘလို့ကကျန်းနေဆိုလို့ရှိရင် तू ကဝင်ပူးပြီးရောပဲဟိုပြောနေတယ်လို့ဟောနေတယ်လို့ပေါ့နော်ဒါမျိုးတွေရှိရပေါ့ဒါတော့လည်းဘက်တစ်တမှာပါတယ်တကယ်ပူးတာနောက်ဒုတိယချက်ကကြတော့ဟိုစိုက်ကိုကြောင်းဖြစ်တာစိတ်ကြောင်းဖြစ်တာမဟုတ်ပေါ့ဟိုအခက်အခဲတစ်ခုကြုံလာတဲ့အခါကျလို့ရှိရင်ဒါဘေးရင်သွားမိလိုက်တယ်နှက်သွားမိလိုက်တယ်အင်းနေရတော့တိုက်ဆက်ပါတယ်တိုက်ကမကျင်းတဲ့လို့အဲဒါကိုပွဲပေးရမယ်ဒါတိုက်ကဘလို့ဖြစ်တယ်ဆိုတော့ဒါကလာကျင်တာဟုတ်ကျင်လည်းဟုတ်မယ်မဟုတ်ကျင်လည်းမမဟုတ်ဘူးဒါပေမဲ့ပွဲတွေပါပဲပြီးလိုက်လို့ဟိုအကြောင်းတရားပေါ့နော်သူတို့ကတကယ်ကိုကူညီပေးလိုက်လို့ဖြစ်တာလည်းရှိမယ်အကြောင်းတရားတိုက်ဆိုင်သွားလို့ဟိုအဆင်ပြေသွားတာလည်းရှိမယ်ပေါ့အဲ့တော့တချို့တွေကကြာအဆုံးရောက်သွားတယ်ဟာဒါငါ့ကိုတိုက်ကပေးလို့အဆင်ပြေသွားတာအမဟုတ်ငါ့ကိုတိုက်ကနှောက်ယှက်လို့ဒါကြီးဖြစ်သွားတယ်ဆိုစိုက်ကိုအရန်ဆွဲလာတဲ့အခါကျတော့ဘာလို့လို့ပေါ့နော်သူတို့ကပဲလုတ်တယ်သူတို့ကပဲခြေလေတယ်ဆိုပုံစံမျိုးဖြစ်ပြီးတော့သူကတိုက်ဆွဲနေနေပူးသွားတာရှိတယ်ဒါကြတော့စိုက်ကူကြောက်ပြေးတယ်နောက်တစ်ခါကျသွေးသားကြောက်ခုနပြောတဲ့အချက်နဲ့သွားညီတယ်ပေါ့နော်ဒီမိရဲ့ချုပ်တာဆိုအရန်တတိထားရတယ်ဟိုသူကပေဟောကပူးတယ်ထင်တာမဟုတ်မိရဲ့ချုပ်တဲ့အခါမှာသူကသွေးစည်းလီစည်းနဲ့ပေါ့နော်တိုင်းစည်းနဲ့ပတ်သက်ပြီးလည်းဟိုကုသတာရှိတယ်ဒီစိတ်နဲ့ပြန်ပြီးတော့ပေါ့နော်သူကဘာဖြစ်နေတာလဲဆိုတာကိုလည်းကိုကအမေးဖြေပြန်လုပ်ပြီးစကားပြန်နိုင်ရတယ်နိုင်ပြတော့တကယ်ပေဟောကကျန်နေဆိုရင်အဲပေဟောကကိုကုပေးရတယ်သွေးသားကြောက်ဖြစ်တာပေါ့နောက်ဆုံးတစ်ခါကျလူဘူးသူလှုပ်ချင်ပြီးပူးတာဘလို့လဲဆိုတော့
ป่วยคณะทุกคู่ตัวอะไรเด็กขาดใจดิฉันรู้เรียกตู้ไปอยู่ใส่ตาแข็งเจนเนี่ยงาบาสวยชีบาเลยสุดเลยกงเรียกกูกงย่าเจนนะบ่เนาะไอ้ด้วยจังบ่รู้เว้นปูไล่บีปูเปลี่ยนบีรู้เปลี่ยนบ่ไอ้เราตรุว่าเลยโอ้ไอ้เนี่ยบาลาลาดาวไต่ป่วยตัวเองเลยบอกว่าวันนี้นะครับไม่รู้สุดเลยนะครับปูชาไล่ดาวเว้ยเออมาแน่สุดลูกชิ้นเนี่ยตาแน่ปูไล่ดาวเว้ยไอ้เรื่องปกติพี่ตัวละบ่เนาะแล้วเด็กๆเด็กๆเนี่ยโอ้แนวเกมมีปูได้แก่เด็กสุดละเราตัวอยู่ช้าไปบ้าจังเลยสุดละโอ้ดีเนี่ยโลกาตาเดียวลูดีเนี่ยจะจะเล่นมันนี่นายบุลีนี่นายเนี่ยสุดละเลยโอ้ปลุกแบบเนาะเด็กๆโอ้เอ็มแดนเด็กโคจีเดียวกันเนาะเส้นมีเนี่ยนั่นดีเราไม่เพี้ยนนายหูแอนนั่นไม่สาดีเนาะใต้ไม่สาดีปลูดีตะสีดีดาดีไม่รู้มันปูมาเว้ยยาตัวอาเพี้ยนเออมีปูล่าสุดรอนั่นดีบาร์ดีมีนายเราเลยฉันรู้ว่าตมารีอาเราไม่ใช่เดียวกันเนาะเอ็มแม่ยาเรามีปูล่าใช่เลยเอ็มแม่ดีบาร์ดีแม่เดียวกันเนาะเออดีลูบาร์เป้ปลูกย้อมเนาะโอ้มีเนี่ยหาเลยใช่เลยไม่มีเนี่ยหาเลยใช่เลยกันเนาะโอ้แล้วว่าบอกตะคุชีดากาจะรอโอ้แต่เกดได้ท่าทางแบบมีบูราสุรุษเองฉันก็กังวลว่าอุราบุมันเนี่ยบลูอีสวาที่มาท่าทางได้หายสิตัวบลูเลสุรก้ามาวนะก้ามาวเนี่ยเนี่ยโอ้โชว์วิโรบเนาะก้านั่นสิได้ไม่รู้เพี้ยนได้ไม่รู้เพี้ยนได้ก็จะไอ้โอ้ชื่อมาเมาดีเลยแต่แม้ก้ามีเบสิชื่อมาบลูยอมนั้นเนี่ยว้าดาดาบเนาะไอ้ลูกได้มีเด็กขามาแต่ยาวๆก็นี่เป็นที่ก้าชิวแล้วเนี่ยพี้ยย้ายไล่เด็กปงเซนดูวงสุดโหเล่ตัวไอ้เนี่ยตัวไอ้ก้ามีลีนาเมาเว้ยตัวโจยปีท่าละโอ้ต้องสักกันหรือสักกันเราไปจ่าเลยเพื่อกันได้เหมือนไรอ่ะขนาดกูตัวจีเดียวเนาะไอ้เจ้ที่ปกติตะเกียบสาวชาวดาวดีเจ้าก็เราชอบปีคนในปีเราสิเลยตอนที่จะเป็นยาเราพาลายไปตัวลุยบ่เนาะจีเนี่ยปองปองลงตัวเนี่ยไรบ่เราก็เพื่อกันได้เหมือนไรเนี่ยเหมือนไรเราทุกเจ้ามาลุยไปลงตัวกูว่าโอ้เจ้าเล่เจ้าตัวอะไรแอนเล่อ่ะโอ้เลยโมจินซี่ดีไปเพื่อนลาบ่โอ้เงาตาตะเกียบสาวชาวบาลาบ่เนาะตาตะมีอ่ะมีบ่าวสาวชาวในปงเซนมีตัวเก็บปีเฮดาวเออตาดีก็เหมือนบุเรดีปราโลกตาดีไปสุดาเราจะเนาะดีสาปัญญาบ่เนาะปัญญาเสียปรมาสงเสียบ่ตัวว่าหลุปัญญาเซนไปได้คามาတော့ဒီတင်းကြိုင်းပေါ်တွေသွားထိုင်တဲ့အခါကျရင်အဲ့ဒါတော့ဒေတာတက်မှတ်မိခဲ့ဘူးလားအများကြီးပါဟာသူကအဲ့တော့ဘယ်လိုလဲဆိုတော့အဲကျွန်တော်ကအဲ့ဟာကိုအဆရာကြီးဆရာနဲ့ဟိုကျွန်တော်ပရမဆုံးပေါ့နော်ပရမဆုံးဖြစ်မဲ့ဆရာကြီးရောက်သွားတဲ့အခါသူ့ရဲ့ပညာသင်တဲ့စနစ်ကကျတော့နည်းနည်းထူးဆန်းတယ်ဘာမှမမင်းနဲ့လောက်တာခိုင်းတာကိုကြည့်အချိန်တိုင်းသိလာမယ်သူကဒါပဲပြောတာအဲ့တော့သူအိမ်မှာနေပြီးတော့ဟိုအကုန်လုံးပေါ့နော်အဝေးရှော့သမင်းချက်အင်တန်ရှိတောက်တူမရအကုန်လုံးလောက်ကလာလုတ်ပြီးတော့ तू ဘာလုတ်နေလဲပေါ့နော်ဥပမာကိုက तू လမ်းလျှောက်တာအစားကိုလိုက်ကြည့်နေရတာဘာလုတ်မလဲပေါ့အဲအဲ့လိုပေါ့နောက်ပိုင်းရောက်တော့ तू ကဒီသူ့ရှိမှနေတဲ့တလားချုံဝင်းချင်းလောက်ကြတော့ကဲလေပတိသွားစိတ်မယ်လေပတိတကုံးပေးတယ်ပေးပြီးတော့အဝေးစားတထည်ပေးတယ်ပေါ့နော်ရှမ်းအင်းကြီးပေါ့အပေါ်အနက်အောက်အနက်အဲ့တော့မှ तू ကဟိုလာခဲ့ပေါ့ကိုကထင်လိုက်တာဖះသွားပြီပတိစိတ်မယ်ပေါ့တော့မဟုတ်ဘူး तू တင်းကြိုင်းကိုခေါ်သွားတာတင်းကြိုင်းခေါ်သွားပြီအမကိုထိုင်ခိုင်းတယ်စီပိုင်းသုံးပိုင်းဝိုင်းလိုက်တယ်ပေါ့ဝိုင်းပြီးတော့ तू စိတ်ခေါ်တာငါဆရာနေမယ်ဘသူဒီတင်းကြိုင်းမှာရှိတဲ့ကောင်လေငါ့ကိုတက်ချင်လာတက်အခုလောလောဆယ်ငါမအားသေးဘူးငါတပည့်ပါနေသားဘသူဘသူရှိတယ်သူ့အမင်းတို့ရရင်လှုပ်ချင်လှုပ်နိုင်ရင်လှုပ်အဲ့လိုပြောခဲ့တော့ကိုကကားပြီလေသိရမလားမတက်လို့သွားတင်တာ तू လည်းပြောခဲ့တာမင်းထားလို့ရှိရင်စီပေါင်းရင်ယူရင်ယူယူရင်သေးအဲ့နဲ့လည်းမရှိတယ်အဲ့ဒါအဆင်မပြေတော့ဘူးပေါ့နော်နောက်ပိုင်း तू ကဟိုနောက်ပိုင်းမှပြန်တည်ရ तू ကတနေရာမှာချောင်းပြီးတော့ကိုကိုစောင့်နေရပါကဲငါသွားတော့မယ်သူထွက်သွားတာထွက်သွားပြီးပလီစိတ်ခိုင်းနေစိတ်ခိုင်းတဲ့အခါကျတော့ तू ကဘယ်ချိန်တော့ဖြစ်မလဲ10နာရီဝင်းချင်ပေါ့ည10နာရီဒါပေမဲ့ဟိုตัวอะโลเนบัสဆိုတော့လीမောင်းလားဗောချက်ချင်းမောင်းလားအဲ့လိုမျိုးဗောအဲ့ဒီပရီးကိုမျိုးလုံးဖွင့်ပြီးပရီးစိတ်ခိုင်းတာသူစိတ်တဲ့ဟာအပတ်ကြီးကိုယ်ပဲရအောင်စိတ်တာဗောနော်ကိုယ့်ရဲ့စိတ်ခိုင်းတယ်ဒါပေမဲ့ပရမတေးရနေကတော့ကိုယ်ကတော်တော်ကြောက်တယ်ကြောက်တယ်ဆိုတော့ဟိုဘယ်လိုပြောမလဲဟိုဘဲမှမကြည့်ရဘူးသူကမျိုးလုံးနဲ့မပိတ်ခိုင်းဘူးဗောနော်အဲ့တဏှာကြီးကိုကြည့်နေအတခုခုဟိုဝုန်းနဲ့ဖြက်ကနေတွေပါတွေ့တယ်ကိုကစိတ်တွေအော်ဒါတော့ယုံနေရှိရယ်ကြောင်နေရှိရယ်ဟိုဟာရအကောင်နေရှိလို့ဖြတ်တာဆိုကိုကစိတ်ကိုဖြေလိုက်တယ်နောက်ပိုင်း3 4ရက်ကြာတော့အနံ့နေပေးတယ်အနံ့နေပေးတယ်ညှိနှံ့နေပေးတယ်ငိုတယ်နေပါတယ်နောက်ပိုင်းကတော့အဲ့လိုပေါ့ဟိုတဖြည်းဖြည်းအရေးကနေပြီးအကောင်ထည့်လိုက်တယ်မြင်လာတာပေါ့နော်အဲ့ဒီမြင်တဲ့ပုံစံကတော့မတူသူတို့ရဲ့ဒီအကုသို့အကျိုးပေးပေါ်မှာလိုက်ပြီးတော့အဲ့တချို့တွေကျတော့လည်းဟိုတည်ပြီးသားပုံစံနေမြင်ရတယ်တချို့ကျတော့လည်းဒီမြန်မာကားထဲမှာမြင်တဲ့ပုံစံလိုမျိုးပေါ့နော်တော့ဂါဝင်အဖြူရယ်လို့တော့မဟုတ်ဘူးကျွန်တော်ပြောမှဆိုရင်မသားတွေကိုပိတ်ဆအဖြူနဲ့ပတ်ထားတဲ့ပုံစံကြီးတွေအဲလာတော့လည်းလမ်းလျှောက်လာတာလည်းမဟုတ်ဘူးလက်ကြီးတွေခြေထောက်ကြီးတွေကအဲ့လိုတောင်းတောင်းကြီးမှာဒလူကြီးလာတဲ့ပုံစံမျိုးတွေပေါ့နော်အဲ့လိုမျိုးတော့တွေ့တယ်ဟိုပြောနိုင်စကားပြောနိုင်တဲ့သူတွေရှိတယ်မပြောနိုင်တဲ့သူတွေရှိတယ်ပြောဘူးလားဆိုတော့အဲ့လို
ตีมาปะเจ้าพี่ว่าเองเจ้าดีอะไรอย่างนี้โอ้มีเนาะมีอะไรบ้างเนาะเราไปเอาดอกกูว่าเจ้าไปเมลเลยตั้งนานแล้วตัวเองพี่เปลี่ยนเลยดิโอตัวโอ้สักการะเปล่าเราไม่เข้าไปเนี่ยมีอะไรดิมีไม่รู้สิตัวเองไม่เท่ามาลาเปล่าละรูปงานนั้นเลยลาเปล่าละสิแต่ช่วงจ้ารออะไรมีว่าตัวเปลือบพี่นี่รูปเนาะโอ้เบสเออร์ตัวใครนี่รูปอะไรกูยี่ปีบ้างปานยาสุดตัวไอ้การเด็กพี่วินเนี่ยกูว่าเต็งยังมัวซาเสียท่าซากเดนมีเดลิเมย์เอาเนี่ยไล่มาละเท่าไรไล่มาละเพราะฉะนั้นเบลแล้วมันไม่เข้าโอ้เปลือบยอมเนาะจริงมาเก้าไหนอยู่จริงมันเลวเชียวมันเนาะเก้าไหนเอ้ยอาสุดเลยถ้ารู้ตั้งแต่โบตัวโอ้เอาไหนมาถ้ากูไปมาเรากูว่าเอาเนี่ยประเด็นใหญ่โบมาติงใหญ่โมริชิเมนเอาไปดีเจนี่รูปโปรจิลิเซรูปไปดามโมรูปย้ายไปไอ้โมริโมริตัดปีโรมาไปดีถ้าพักกูตัวเจ้าตัวละเจ้าตัวกูว่าดีกูเมตาเมสุเองถ้าเรากูว่าเช่นนี้ตัวพิโซถ้าพาสุเองโอ้จ้าไรแต่เนี่ยตีตัวไปตีเราก็กูตายเนี่ยมาปูพี่ก็เงียบว่าเราบ่เนาะตัวเอากูไหนมาถ้ากูไปเมื่อสุดปงเนี่ยเอากูสัตพี่ก็ดีแล้วพี่เกล้าบ่เศร้าเนี่ยเศร้าเนี่ยเราอันใหญ่ไปอันใหญ่สุดแล้วพี่ว่ามันจะลุงเอเที่ยวเยี่ยลุงเล่นบุหรี่ยังเศร้าเศร้าเนี่ยบาลุงสุดแล้วเออตอนซ่าพี่ว่าเนี่ยลุงไม่ยาวบ่เนาะบาลุงสุดที่ยาก็โอ้ยงจิมุเนี่ยตัวเนี่ยลุงเล็บพี่เด้เราพี่ว่ากูพี่ว่าเนี่ยแม่เอาเราพี่กูรู้เนี่ยอาศัยพี่ยาวที่ปูกูเรียชิคเหมูตัวรู้ยังเศร้าเศร้าบุหรี่ยาบุตัวกูว่าอันนี้สมองเราตีลาเรียเราเท่งเท่งยาละบ่อคุณส่วนใหญ่ก็น่าเป็นท่าเรียบประมาณมาตัวต้องมาแต่ในกองอาส่งตีลาเลยเราตีลากูเราเบลแล้วเบลเบลเรียนเสียไปพี่ไปบ่เนาะเสียได้สูงลงไหมสูงยันเนาะที่ตัวเราไม่ได้การในการมีตัวกันเราเข้าไปสู่เรื่องเมียยาเลยได้เป้าตัวลูกชิ้นเนี่ยมาตัดต่อเงี้ยว่าพี่แต่บูกาจารู้ว่าลูกทุ่งยาบุหรี่สีเลยสูรอเงี้ยว่าเราลูกทุ่งยาบุหรี่ลูรอโอ้ไม่ใช่อยู่บ่เนาะกูว่าดีปัญญาดิโหเลล่าไล่ซ่าล่ะในอาการจ้ะรอโหผิดล่ะเดทุซะแทนผิดแย่เลยจ้องน่ะบ่นะแต่แม้ตะคู่ชื่อดาก็อเมียก็ไอ้แม่แม่ปูเลยโหไอ้แม่แท้มาบ่เนาะกูมวยมะมวยกินล่ะไม่ติมวยพี่แย่ฉิล่ะมะมวยกินล่ะไม่ติอะไรไอ้แม่ตะคู่แม่ปูดาจ้ะรอบ่อเมียดีไล่งองกูตะคู่เลยยောက်เนี่ยบ่เนาะหมองนี่แหละไอ้ชื่อมาอลิ้นเล็กตะคู่ชื่อแหละบ่ไอ้อลิ้นสิตัวตั้วล่ะตั้วนี่แม่แต่เนี่ยโหบลูเปล่ามะชิมาเป็นเลวายิโอ้ตุ่ยเลยเป็นเลวายิตุ่ยได้คามาดิบักกูเล่จิไล่ตาเล่จิไล่ได้คาจารอดิเอเมแท้มาแล้วตุ่ยเยตาสัวตี้ยีตาบ่เนาะดิอย่าถองๆมาม้องเนี่ยเอสะเพ็งยาวท้องด้าเลยบ่เนาะอะเราหาตาลิเบ้ทวาไม่รู้เลยဆိုပြီးอเมကိုเล่แล้วไม่จีอูสกาได้ไม่เปียวบ่เนาะだแม้ตะคู่ชีดาอเมลัดมาก็เป็นเลยีเลยโหลမျိုးบ่เนาะอะโหลเล็ดเตียโซท้ายเนี่ยบ่อะแล้วตาสุบิเล็ดกูกันไล่ได้คามาดิงาอจีกวนโหลปုံเซမျိုးบ่เนาะอะโหลမျိုးเซ็งๆบ่บ่ก็ช่วยยาวมั้งเนาะช่วยยาวลุลุเส้นยาวลุลุอะไรประมาณนี้ผิดไปแล้วดีกูว่าดีเป็นเลยได้กูเส้นว่าได้ฮะดีกูอะไรตัวทุกจ้าจ้ามาบูราสิบลูนี่ไม่เฟลเลยสุดอ่ะเอฟดีฮะเนี่ยเป็นแต่พี่ว่าดีก็รอกูตุ้มแม่ดารอนันนาการุปงเซมิวบ่เนาะนันนาการุปงเซมิวผิดตัวเลยสุดกูว่าดีตายเนี่ยเป็นแต่พี่ว่าเซ็ตเซ็ตสิเลยสุดเลยลุลุลุนั่นไม่พัดลุยาละบ่ตอนนั้นก็เลยลุงลุจีบ้าซะลุเจเนี่ยยังไงว่ากูว่าโหบลูบอกไม่เลยอาซ่ารอกูว่าทิ้งยาเลยกูทิ้งเลยป่ะเนาะอุ๊มาตะตะลุซ้อนซ้าซ้อนซ้าไล่ตาเว้ยเอดียาวบลูเดทเดอร์ผสมวนไล่ตาเว้ยนับไปยောက်တော့มาတပြိပြိနဲ့ဟိုပညာကူကိုပြန်ထိန်းလာတာဗောနော်ထိန်းတဲ့ခါကျတော့ကိုကအခုလက်ရှိဆိုရင်ကျွန်တော်ကဟိုလူငယ်ဖြစ်တော်ညာလည်းပဲအပေါင်းသိကန်တာခွဲရတာအများကြီးရှိတယ်ကိုနဲ့ဒန်းတူအရွယ်ရတစ်မျိုးဖိုးကြီးအုပ်စုကတစ်မျိုးဗောနော်အဲ့တော့ဒီလူငယ်မှာဆိုလို့ရှိရင်လည်းကိုကအကြီးတယောက်လိုပဲထိန်းနေရလေဥမာတန်ငယ်ချင်းတွေကဟိုตั้วแม่ซ้าแม่บ่เนาะมาบีอาไซปัญญาถ่ายเลยส่วนแล้วกูก็ไล่ตั้วไล่ได้ไล่ตั้วกูไม่ต้องให้ปีได้เลยบ่เนาะตรุอะไรเหมือนมูเนี่ยปัญญาส่วนจริงกูอ่ะทิ้งไปได้ပြောไปได้เมนูบลูพิชินเลยส่วนกูอ่ะไอ้โหตรุเนี่ยโหอกูโหลบ่เนาะดิตังเงินชิ้นนึงแหละหุบเดอุทิศตัวเดียวหลุแล้วหุบเดอไอ้โหลผิดนี่ล่ะเอตาแมงกะลีหลุเว้ยပြောแม่ส่วนจริงไอ้โหลจนหลุแมนที่ทัศน์อายุบ่เนาะจนไม่มวยเก่งตรงก็တော့ไอ้อ่ะตลอดอยู่อศีพี่เลยพี่เลยส่วนไอ้เนมิวมาโหกงสงสารอิจิบ่เนาะเด็ดเจี๊ยบผิดตาบ่เออเราเลยมวยพี่รอ4นาทีจ่อแล้วมาหลุมแมติเตซะบาบีสู่กระเดะอ่ะบัวมาอเลเปียงนี่ผิดลาละบ่เนาะเนี่ยซีบ้ายดิอิจิไม่คายเนาะอูเออดิละမျိုးโหอคักแก้ดิไอ้မျိုးๆจုံอ่ะบ่จုံลาได้คาจากูว่าตะอุดิตอตาแล้วผิดတော့โหไอ้แกๆเล็กๆเนี่ยตีตะเตใส่ป่าเลยบ่เนาะอ๋อเมียรัวดุลุลุบไปได้บ่ล่ะพี่รัวดุลุลุบไปได้บ่ล่ะဆိုเลยใส่เนี่ยกูอติเตียเนี่ยกูทิ้งพี่တော့ลาแก้ย่ะล่ะบ่เออกูอ่ะอ่อแล้วไม่มัดบ่โหယောက်ญาลีตาဖြစ်နေတာပေါ့အဲ့လိုဘောလုံးကန်တာလည်းမကန်တတ်ဘူးချင်းလည်းမခတ်တတ်ဘူးအစော်ပိုင်းနေဆိုရင်တိတ်ပြီးတော့ကိုကမရှိဘူးပေါ့နော်အဲ့လိုစာဖတ်တာမျိုးအဲเจ้ามาဆိုဒီပစီပြိုင်တာမျိုးအဲ့လိုပုံစံလေးနေပဲကိုကသွားတာပြောမယ်ဆိုရင်နည်းနည်းစမ်းကကောင်းတော့ပေါ့နော်เจ้ามาဆိုလူကအတိညာတယ်အဲ့ကိုကမဟုတ်တာလုံးလို့မရအောင်တခုခုဆိုရင်တိတယ်အဲ့လိုပုံစံဖြစ်တာပေါ့အဲ့တော့ကိုကအနေထိုင်ရတော့လို့ထိမ့်ထိမ့်ထိမ့်ဖြစ်သွားတာပေါ့ငယ်လေးတွေကနေပြီးတော့အဲဘယ်လိုဟောပေးလဲဆိုတော့ကျွန်တော်ကဒီဆိုရှယ်မီဒီယာမှာဆိုလို့ရှိရင်တော့
page นั่นคือถอดหน้าเลยบ่เนาะแกมบิอาเนี่ยชินส่วน page เนี่ยเสียป้องดีซ่าส่วน page เนี่ยบ่เนาะไอ้นั่นคือเวชีบาร์เลยเออบลูพีเลยส่วนอู้ว่าจันโอ้ยตับบ่งนี่บ่เนาะตับบ่งนี่ดีนั่นเองอ่ะเรื่องต้องซ่าลงไปอ่ะ 2D 3D กันแนมบีดาร์เลยเล่นเนี่ยฮาร์ดเอเจนต์ย่าเลยบ่เนาะอะเรา 3D ท้าบ้าลูกเออดี page ก็นี่ไปอ่ะโอ้ช่วยยาออนไลน์ติดมาจ้วงจริงบ่เนาะเออจ้วงจริงส่วนที่ฉันจะโฟนนั่นไปสีบาร์เลยตรงยาโก้430 236บ่เนาะดีโฟนโอ้เซตตัวลูกยาเลยดีโอวาซีตมาอ่ะไลน์บอลนี่เซตตัวบ่เนาะแกดีลูกไลน์ด้วยเนี่ยโซลูชันเนาะอันดับสุดท้าย134ยี่สิบมันดีกว่าเลยเนี่ยผู้ชายก็รอดูแพ็กเกจก็รอมีมีสีเลยฉันว่ารอซานเนี่ยสีทาอะไรดาบเนาะแกไม่แม้โซลูชันตัวไอ้ซานเนี่ยกูปุ๊บไปเลยเนี่ยมากูว่ากูบาดเจ็บนี่เลยกูบาดที่เจ็บเนี่ยบ่เนาะที่เจ็บเนี่ยเจ้าเนี่ยบ่ดีเบี้ยเนี่ยผู้ชายก็รอควยเลยไป